Hello မလားခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က your page has been unpublished ဆိုပြီးဖြစ်သွားခဲ့တယ်အခုဒီမျိုး unpublished ဖြစ်သွားခဲ့တဲ့အချိန်မှာဒီ page မှာဘာ post မှတင်လို့မရဘူးဘာ management လုပ်လို့မရတဲ့အတွက်ကြောင့်မို့ဒီဥစ္စာပြန်ကောင်းအောင်ဘယ်လိုလုပ်သွားရမလဲအရင်ဆုံးဒီ page ကိုလည်းမသိနားမလဲပဲねသူရဲ့ page မှာဘယ်လိုအမှားမျိုးတွေလုပ်ခဲ့မိတဲ့အတွက်ကြောင့်အခုလိုမျိုး page has been unpublished ဖြစ်သွားခဲ့တဲ့ဆိုပြီးဒီ video မှာအားလုံး live group လုပ်ပြီးကျွန်တော်ပြောပြပေးမယ်ပြီးမှတိုင်ကျွန်တော်တို့အမှားကိုဖယ်ရှားပြီးမှတိုင်ဒီ page has been unpublished ကနေပြန်မှာ reactivate ဖြစ်အောင်ဘယ်လိုလုပ်သွားရမလဲဆိုပြီးဒီ video မှာတစ်ခါလေးကျွန်တော်ပြောပြရှင်းပြပေးမယ်အဲ့အတွက်ကျွန်တော်ဒီ page owner ပြောတဲ့ page quality တော့တစ်ချက်ယူတော့ပြမယ် page quality မှာတစ်ချက်သွားကြည့်မှဆိုရင်ဒီမှာ page ကလည်း suspended ဆိုပြီးဖြစ်သွားခဲ့တယ် suspended ဆိုတော့စာနောက်ဆုံးအဆင့်ဖြစ်ပါတယ်ခင်ဗျာနော်ဒီ page က design ဆက်လက်ပြီးထားမှဆိုအလိုလိုနေပြတ်သွားခဲ့ပါမယ်အဲ့အတွက်ကျွန်တော်တို့အမြန်ပြုပြင်မယ်ဆိုလို့ရှိရင်တော့ဒီ page owner အမှားလုပ်ထားဥစ္စာနဲ့ပတ်သက်ပြီးအရင်ဆုံးဖြည့်ရှင်းသွားရမယ်အတွက်ကျွန်တော်ဒီ page တစ်ချက်ထောက်လိုက်မယ်ပြီးကျွန်တော် help support တစ်ချက်ထောက်မယ်ပြင် support inbox ချက်ထောက်မှာ URL alert တစ်ချက်ထောက်သွားမယ်ဆိုဒီမှာ corporate လေးတွေ9ချိန်6ချိန်ထိထားတဲ့အတွက်ကြောင့်မို့ဒီဥစ္စာလေးကျွန်တော်တစ်ချက်ဖွင့်မှာပြပေးပါမယ်ခင်ဗျာနော်ဒီဥစ္စာဘယ်လိုဖြတ်ပြီးသွားရမလဲဆိုမှအားလုံးကျွန်တော်ပြပေးမယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်လာပြီဆိုရင်ကျွန်တော်ဒီ page မှာမသိနားမလည်ပဲနဲ့အခြား social media မှာတင်ထားတဲ့ video download ဆွဲပြီးတခြား edit မလုပ်ပဲနဲ့သူရဲ့ page မှာတင်ပြီးသွားခဲ့တဲ့အတွက်ကြောင့်မို့ထက်ခါတလဲလဲအမားလုပ်ပြီးသွားတဲ့အတွက်ကြောင့်မို့သူရဲ့ page က has been unpublished ဖြစ်သွားခဲ့တယ် page suspended ဖြစ်သွားခဲ့တာပေါ့နော်အခုလိုမျိုးနဲ့ပတ်သက်ပြီးလုံးဝတင်လို့မရပါဘူးကျွန်တော်ရဲ့အရှိ video မှာကျွန်တော်တင်ပေးထားပါတယ်ဒီသူများ page ကသူများ channel အခြား website က video တွေ download ဆွဲပြီးတင်မယ်ဆိုရင် corporate looking အောင်ဘယ်လို editing လုပ်ပြီးမှ page မှာတင်ပြီးသွားရမယ် string address ကလည်းဝင်ရှာသွားရမယ်ဆိုပြီးအားလုံးကျွန်တော်ပြပြရှင်းပြပေးထားတယ်ဒီဥစ္စာအမှားဖြစ်တဲ့အတွက်ကြောင့်မို့ဒီဥစ္စာကျွန်တော်ဖြတ်ဖို့ဆိုရင် cd တစ်ချက်ထောက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်က continue တစ်ချက်ပြန်ထောက်မယ်ပြီးလို့ရှိရင်နောက်တစ်ချိန် continue တစ်ချက်ပြန်ထောက်သွားမယ်ဒီအောက်ဆုံးက remove တစ်ချက်နေပြီးမှကျွန်တော် delete လုပ်ပြီးမှသွားလိုက်ပါမယ်ခင်ဗျာနော်ဒါကြတော့ပထမ step အနေနဲ့ကျွန်တော်ဖြတ်ပုံဖြစ်နေဖြစ်ပါတယ်ဒုတိယ step အနေနဲ့ဒီဘက်တစ်ချက်သွားမယ်ဆိုရင်ဒီဥစ္စာဖြတ်ဖို့ဆိုရင်ဒီမှာလေးထိုနည်း၎င်းမဲ့သူကအခြား social media တက်ပုံ download ဆွဲပြီးတင်တာပေါ့နော်ဗီဒီယိုအဲ့တော့ကျွန်တော်ဒီ yes ဆွဲလေးကျွန်တော်ချက်လိုက်မယ်yes ဆွဲထောက်ပြီးတော့ခဲ့မယ်ဆိုကျွန်တော်ဒီဘက်မှာတစ်ချက်ကြည့်မှဆိုရင်ဒီမှာဆိုရင်တင်ထားတဲ့ဗီဒီယိုမှာအနီရောင်လေးဆိုပြီးပြနေပါတော့ဒီဗီဒီယိုလုံးဝ corporate ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဆက်လက်ပြီး page ကပြတ်သွားဖို့နိုင်တဲ့အတွက်ကြောင့်ဒီ content လေးကိုကျွန်တော်တစ်ချက်ဖြတ်ပြီးမှသွားရပါမယ်ခင်ဗျာနော်ကျွန်တော်ရဲ့ channel မှာတင်ထားတဲ့ video လေးတွေပုံမှန်လေးကြည့်ပြီးသွားမယ်ဆိုရင်တော့ဒီ editor တွေလာစရာအကြောင်းမရှိဘူးเนาะတချို့တော့ရှိရဲ copy post copy content တွေကိုယူပြီးတင်တယ်သူချက်ချင်း corporate မလာဘူးနည်းနည်းကြာမှ corporate လာတဲ့အတွက်ကြောင့်ကျွန်တော်တို့ဖြတ်ကိုဖြတ်ရပါတယ်ခင်ဗျာเนาะအဲ့အတွက်ကျွန်တော် cd တစ်ချက်သွားမယ်ပြီးလို့ရှိရင်နောက်ကျင်ပြန် continue shift ပြန်သွားမယ်နောက်ကျင် continue shift ပြန်သွားမယ်နောက်ကျင် continue shift ပြန်သွားလိုက်မယ်ကျွန်တော်ဒီနေရာမှာပြပြပြီးမှတချို့ကျတော့ accept change ပါညာလုပ်ပြီးသွားခဲ့တဲ့အချိန်မှာ accept change လုပ်ပြီးသွားတဲ့အချိန်မှာခဏတော့အဆင်ပြေမယ်ပြန်ပြီးမှ page က straight tv အနီရောင်ဖြစ်မှာ page က suspended and public ဖြစ်သွားနိုင်တဲ့အတွက်ကြောင့် else နဲ့ပတ်သက်ပြီးလုံးဝမလုပ်ပါနဲ့ကိုယ့်ရဲ့ video copy content ဖြစ်တယ် copyright ဖြစ်တယ်ဆိုရင်တော့ကိုယ်တိုင်သိတယ်ဆိုရင်တော့ဒီအောက်က remove video တစ်ချက်ထောက်မှာ continue နေပြီးမှဖြတ်ပြီးသွားလိုက်တာအကောင်းဆုံးဖြစ်ပါတယ်နောက်ချိန်ပြန်မှ reactivate လုပ်ပြီးမှပြန်တင်သွားလို့ရပါတယ်ခင်ဗျာနော်အခုလို့ကျွန်တော်မှာဖြတ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ဒီဥစ္စာကျွန်တော်တစ်ချက်ပြန်မှ refresh လုပ်ပြီးမှတစ်ချက်သွားကြည့်လိုက်ပါမယ်အခုတော့ corporate လေး9ချိန်ရှိတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်မှ refresh ပြန်လုပ်ပြီးသွားကြည့်လိုက်မယ်ဆိုရင်ဒီမှာအားလုံးပြောက်တော့ခဲ့ပြီဆိုရင်သူရဲ့ page home ကိုကျွန်တော်တစ်ချက်လာပါမယ်အတွက်ဒီရဲ့ page home တစ်ချက်ပြန်သွားမယ်ဒီအောက်မှာတစ်ချက်သွားကြည့်မှဆိုလို့ရှိရင်တော့ဒီ page မှာတင်ထားတဲ့ content လေးဒီတက်ပုံနဲ့ဆိုလို့ရှိရင်အလူရှင်တက်ပုံလေးအခုလိုမျိုးတက်ပုံရေးပြီးတင်တော့ခဲ့တယ်ပေါ့နော်ဒီတက်ပုံနဲ့ဆိုရင်အခြား social media download ဆိုပြီးတခြား edit လုပ်ပြီးသူရဲ့ page မှာတင်ပြီးသွားခဲ့တဲ့အချိန်မှာ page မှာဒီ straight tv ကျန်တော့ခဲ့တယ်တချို့တက်ပုံတွေမှာသူက straight မလာပြီမဲ့တင်ခါပေါင်းများတဲ့ copyright content အများကြီးဖြစ်တော့ခဲ့တယ်ဆိုလို့ရှိရင် page က has been unpublished suspended ဖြစ်တော့ခဲ့တဲ့အတွက်မို့ဒီဥစ္စာနဲ့ပတ်သက်ပြီးအထူးသတိထားရတယ်ပြီးလို့ရှိရင်ကျွန်တော်အခုလိုမျိုး voucher စာရင်းနဲ့ပတ်သက်ပြီးငွေလွှဲ screenshot နဲ့ပတ်သက်ပြီးတင်သွားမယ်ဆိုရင် page က suspended ဖြစ်တဲ့အတွက်ကြောင့် else နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page မှာဆိုလို့ရှိရင်အခုတင်ထားတဲ့ content နဲ့ပတ်သက်ပြီးတော်တော်များများကိုဖြည့်ပြသွားရမယ်ဒီ page ကိုလည်း edit မလုပ်ဘဲနဲ့ဒီတက်ပုံတစ်ပုံတည်းကို edit မလုပ်ဘဲနဲ့ page မှာ repeatedly ထပ်ခါတလဲလဲတင်ပြီးသွားခဲ့တဲ့အတွက်ကြောင့်ဒီ page ကhas been unpublished page suspended ဖြစ်သွားခဲ့တဲ့အတွက်ဒီ content လေးတွေအားလုံးဖြတ်ပြီးသွားရမယ်ဒီ content ဖြတ်လို့ပြီးသွားခဲ့ပြီးဆိုမှ page ကလုံးဝတန့်ရှင်းတည့်ရသွားပြီး copy content နဲ့ပတ်သက်ပြီးအားလုံးရှင်းသွားခဲ့ပြီးဆိုမှအဲ့ဒါမှာဒီ Facebook team ကို request review တင်ပြီးစမ်းရလုပ်သွားမယ်အတွက်ကြောင့်ဒီ video ကြတော့ part 1 video ကျွန်တော်ထားပြီးပါမယ်ဒီမှာရှိနေအမှန်နဲ့ပတ်သက်ကျွန်တော်အားလုံးဖြတ်လို့ပြီးသွားခဲ့ပြီးအားလုံးတန့်ရှင်းတည့်ရသွားခဲ့ပြီးဆိုရင် part 2 video မှာကျွန်တော်ဒီ page has been unpublished ဖြစ်တဲ့ဥစ္စာ page suspended ဖြစ်တဲ့ဥစ္စာဘယ်လို request review တင်မှပြန် publish လုပ်ပြီးသွားရမယ်ဆိုပြီးအားလုံးကျွန်တော်ပြရှင်းပြပေးမယ်ဒီ video မှာတော့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အကယ်လို့လူကြီးမျိုး page မှာအခုလိုမျိုး has been unpublished ဖြစ်နေဆိုရင်တော့အပေါ်ပိုင်းမှာတစ်စက် content လုံးမမြင်နိုင်နဲ့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်